မင်္ဂလာပါရှင်မေလာ23ရက်မြစီမာနျူးစာဝါမြစီမာသတင်းစီစဉ်ကနေကြိုဆိုပါရစေ။ကျွန်မကတော့ရွှေနွယ်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့မုံတိုင်းအပြည်တပတ်ကျော်ကြာတဲ့အထိရခိုင်မှာအကူအညီတွေမရသေးဘူးလို့ဒေသခံတွေပြောတဲ့သတင်း။မြင်းညံထောင်မှာနိုင်ငံရေးအကြံအစည်ဆောင်ငတ်ခံဆန္ဒပြနေကြတဲ့သတင်း။ဗိမ့်မြို့မှာမီတာကယူနစ်ဇီတွေရှော့ချပေးဖို့မြို့ကန်တွေတောင်းဆိုတဲ့သတင်းနဲ့ပြတ်ကျတဲ့လေယာဉ်မှာကလေးငယ်တွေကိုအသက်ရှင်လျက်ပြန်လည်တွေ့ရှိကြောင်းပြောဆိုချက်ကိုကိုလံဘီယာသမရပြန်လဲရုပ်သိမ်းလိုက်တဲ့သတင်းအပါအဝင်တခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားပွဲသတင်းတွေဒီကနေ့အတွက်ငွေလဲနှုန်းကုန်စည်နှုန်းတွေကိုလည်းတင်ဆက်ပေးသွားမှာပါရှင်။